channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီဒေတာအတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်မှာဖြစ်ပါတယ်ခေါင်းနဲ့သားများအလုံးစိတ်ချမ်းသာတဲ့ကိုယ်ယူချမ်းသာခြင်းတွေရှိကြပါစေဒီဒေတာကိုလည်းမင်္ဂလာတရားဝင်နေကြင်ကြံနေတိုင်းတိုင်းပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဗျာဒီနေ့မှာခေါင်းနဲ့သားများအလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စား၃ဆောင်းအယောင်တွေ lucky number တွေအညံ့စိုးတွေပြပြစီမဲ့ရေရာအစီအစဉ်စသဖြင့်အကြောင်းအရာဆောင်းလင်းကိုပြောပေးမှာဖြစ်ပါတယ်နော်ဒီနေ့ကမြန်မာလက်က1382ခုပထမဝါဆိုလာတော့6ရက်ကြာပါလိမ့်နေဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်ဇူလိုင်လ10ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်4:40မိနစ်မှာအောင်ရွက်ပါတယ်မနက်9:48မိနစ်မှာနေထွက်ပြီးတော့ညနေ6:43မိနစ်မှာနေဝင်ပါတယ်အရှိရက်ကတော့ဆောင်ရမယ်လက်နေရက်ပြီးတော့အနောက်ရက်ကတော့ရှောင်ကျင်းရမယ်နေ့နေရက်ပါမပြမနေကြီးတွေသွားမယ်ဆိုတော့တောင်ရက်ကိုရှောင်ပြီးသွားပါလက်သမားမြေခံရတော့ဂလုံးမြေခံတဲ့နေ့ရက်ဖြစ်တာဆိုရာရီဆောင်နေရာရီဆိုင်နေရာရီမန်းတဲ့ထိုးတာမျိုးတွေအလုံးမဲ့ကောင်းပါတယ်တိတိမြေခံရတော့ဗုဒ္ဓဘူးမြေခံတဲ့နေ့ရက်ဖြစ်ပါတယ်ဒါကြောင့်ခိုင်မာတဲ့ရေဒီတန်းနဲ့ဝင်တိုက်တာအဆောက်အဦတွေစတင်ဆောက်လုပ်တာမျိုးတွေတိုင်ထူတာမျိုးတွေပနက်ရိုက်တာမျိုးတွေလည်းဆောင်ရွက်မယ်ဆိုရင်ဆောင်ရွက်လို့ကောင်းမိမယ်တမန်ညိုရက်နဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ချိန်ဆပြီးမှလုပ်စီခြင်းနဲ့ဒီနေ့ကတမန်ညိုတို့ရရုံမှာတော့ငကဘော်ရက်တွေနဲ့တိုက်ဆိုင်နေတဲ့နေ့ရက်လည်းဖြစ်ပါတယ်ဒီတိရတော့လာလို့ဒီတိ6လုံးပြည့်ပြီးတော့ပျော်ရွှင်ခြင်းမြင့်တက်ခြင်းတွေကိုပေးတဲ့နန္ဒဒီတိ6လုံးနေ့ရက်နေ့ရက်ပဲဖြစ်ပါတယ်စပင်ညက်တာတွေကောင်းစင်မင်္ဂလာပြုလုပ်တာမျိုးတွေဒီနေ့မှာအလေးပေးဆောင်ရွက်လို့ကောင်းပါတယ်တည်ထွင်ဖန်တီးမှုကိစ္စတွေကိုဦးစားပေးဆောင်ရွက်လို့ကောင်းပါတယ်တစားစားနဲ့မြင့်တက်လာတဲ့အလုပ်တွေကိုဦးစားပေးလို့ကောင်းတယ်လေယာဆိုင်ပြည်လုပ်ငန်းတွေအထူးပဲဆောင်ရွက်နိုင်ပါတယ်ဗျအလားပါနဲ့ဆိုင်တဲ့စီးပွားရေးလုပ်ငန်းတွေအနုပညာဂီတဖျော်ဖြေလုပ်ငန်းတွေတိုးတက်နိုင်တယ်ဆိုင်သစ်ပွင့်တာခလေးကမွန်တက်နာမည်ပေးအောင်မျိုးတွေဆောင်ရွက်လို့ကောင်းတယ်ရင်ကားရောင်းဝယ်တာတွေအလှကုန်ပစ္စည်းရောင်းမြင့်တက်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ပညာရေးနဲ့ပတ်သက်ပြီးအခွင့်အလမ်းကောင်းတွေဟောပြောပွဲတွေဆောင်ရွက်လို့ကောင်းတယ်ပညာရေးဝန်ဆောင်မှုလုပ်ငန်းတွေအထူးတိုးတက်နိုင်တယ်မြေတက်မြင်္ဂလာပြုလုပ်တာမျိုးတွေပနက်တင်မြင်္ဂလာပြုလုပ်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်တမန်ညိုရဲ့ဖြစ်တာကြောင့်နော်အိမ်ပြောင်းရွှေ့တာတို့အလုံးနေရာပြောင်းရွှေ့တာတို့ရုံးခန်းပြောင်းရွှေ့တာမျိုးတွေသတိထားသင့်ပါတယ်ပညာရေးတကူကိုစတဲ့တင်လို့မကောင်းဘူးခံခန့်တဲ့ရေရှည်တီတန်းနဲ့ဥဝင်တတာအဆောက်အဦတွေစတဲ့ဆောက်လုပ်တာတို့တိုင်ထူတာမျိုးတွေနော်ဒီလိုမျိုးတွေမှလည်းနည်းနည်းအညံ့အဆိုးကိုဖြစ်လွယ်တယ်ဘာဖြစ်လို့လဲဆိုတော့ဒပိုင်းနေစားဖြစ်ပြီးအဆုံးမတက်တာမျိုးဒီနေ့မှဖြစ်တတ်လို့ရဲရုံမှကြာနေတဲ့နေ့ရက်ဖြစ်ကြတော့ဒီနေ့မှအိမ်ဆောက်တာတို့တိုက်ဆောက်တာတို့လူမျိုးကိစ္စတွေမှာအတက်နိုင်တော့ရှောင်ရခြင်းနဲ့လုံးမိတယ်ဆိုတော့ရန်မျိုး၅ပါးကြောင့်ပြန်ပြက်စီရတာမျိုးတွေဖြစ်တတ်တယ်နဂဘော်ရဲ့ကြောင်းနေရနေရဖြစ်တာကြောင့်ဒီနေ့မှာအခြားအဆိုးမှုပဲနဲ့နော်အက်စီဒန့်ဖြစ်လွယ်တယ်ရင်ကားတွေတတိထားမောင်းရတယ်လမ်းဖြတ်ကွင်းတွေတတိထားရတယ်ချော်လဲတာဆက်လက်ဖြစ်တာတွေဖြစ်တတ်တယ်ဆောက်လို့ရင်းနဲ့ပတ်သက်တဲ့လုပ်ငန်းလုပ်ကံတို့ဆိုစေဖရီပြည့်စုံသွားဝတ်တင်နေနော်ဟဲမတ်ဆောင်းတာမျိုးစေဖရီရှူဝတ်တာမျိုးတွေတေချာလုပ်ပြီးမှလုပ်ငန်းခွင်ဝင်မှ PP မပြည့်စုံမဲနဲ့ဝင်အားနဲ့ဒုက္ခရောက်တတ်ပါတယ်အမြင်တက်ကားရဲ့လူတွေဆိုလည်းပုံပုံတတိထားတဲ့နေရပါနော်နမဆိုရင်ကျွန်တော်ပြုတ်ကြတာချော်ကြတာလည်းဖြစ်တတ်တယ်ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ကြီးတွေကတော့မနက်10:33မိနစ်ကနေမုံလွယ်12:17မိနစ်အတွင်းကညံဖြစ်တဲ့အချိန်ကာလပဲဖြစ်ပါတယ်ထိုကာလမှာမြင်္ဂလာအခါပေးတာတွေရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာမျိုးတွေငွေပေးငွေပြုလုပ်တာမျိုးတွေအထူးပဲရှောင်တက်ပါတယ်ဗျဒီနေ့ကကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတဲ့နေသားသမီးတွေကအင်ငါပို့တခုစနေသားမီးပြပါဒီနေ့သားတွေကတော့ကံမြင့်မားနေပါလိမ့်မယ်ကံအားလမ်းချက်ရှိတဲ့နေသားသမီးကကြာရွေးသားမီးပါဒါကြောင့်ကြာရွေးသားမီးကဒီနေ့မှာတော့ငွေကြီးပြဿနာအရှုပ်ရှင်းလေးတွေဖြစ်တတ်တယ်ကံကောင်းဆုံးမြပဲကံတက်နေတဲ့နေသားသမီးတွေကတော့တင်းနှင်းကုန်တွေတင်းလာရာဟုတောက်ကြသားမီးတွေပဲဖြစ်ပါတယ်ဒီနေ့မှာမီးခိုးရောင်လိမ္မော်ရောင်များပါတဲ့ဝက်စား၃ဆောင်တွေကိုအထူးလေးထားဝက်ဆင်၃ဆဲချင်းပြေကံကြမ္မာများလာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီမှာခုနကသားများအားလုံးအတွက် lucky number ကတော့၃ကနား9ကနားပဲဖြစ်ပါတယ်အညာအစိုးတွေပြပြောက်စီပြီးကောင်းစုဒီစားရည်စီမဲ့ရေဒီယာကတော့ဆက်မှုစာဖျားကတ်လို့ပြီးလိုရာဆူတောင်းလိုက်ပါဒီလောက်ဆိုတော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခုနကသားပေါင်းကောင်းတော့လို့ဆန္ဒနဲ့ပြုပါပြီးတော့ဆင်းရဲနိုင်ငံရဲ့ကြေအောင်မမီကိုကိုစောက်တည်နိုင်ကြပါစေဗျာပြည်ချက်ကြီးကနေသားပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်နေသားကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်